เอเซเซลุยลุยกูกูไทยสกาปยอนีภาษาไทยสบายสบายสไตล์เราไทยยังนุ่งเสื้อสกามาไทยยังไม่เสื้อสกาชีมีเปลือยเลยสกาลงตะลงมาสวัสดีสวัสดีสวัสดีซาเลยสะวายปะตะวัดดารีลงยิเดสังคตีสวัสดีကဲမြို့သမီးဆိုရင်နောက်ဆုံးရင်ကျေးစွာပြောမဲ့စကားလုံးဆိုရင်နောက်ဆုံးမှာခလို့ထည့်ပြရပါမယ်ပြောကြည့်မယ်ဆိုရင်စဘတိခခဆိုတာရှင်လို့အဓိပ္ပာယ်ရပါတယ်မင်္ဂလာပါရှင်လို့အဓိပ္ပာယ်ရပါတယ်မြို့သားများအတွက်ကတော့စဘတိခဒီနေရာမှာခဆိုတာစလုံးပေါင်းတန်းထွက်မယ်ဆိုရင်ခရပ်တို့ထပ်ပါတယ်ရောက်ကိုခရပ်သာထွက်ပါကဲရိုးရိုးပြောတဲ့စကားလုံးဆိုရင်တော့ခပ်တို့ရိုးရိုးထွက်လို့ရပါတယ်ဥပမာပြောကြည့်မယ်ဆိုရင်စဝတ္တီခရပ်မင်္ဂလာပါခင်ဗျာစဝတ္တီခပ်မင်္ဂလာပါခင်ဗျာဒီနေရာမှာရိုးရိုးလူပုဂ္ဂိုလ်နဲ့ရိုးရိုးလူပုဂ္ဂိုလ်အချင်းချင်းနှုတ်ဆက်မယ်ဆိုရင်တယောက်ကလည်းနှုတ်ဆက်မယ်ဆိုရင်စဝတ္တိခဆိုရင်ကိုယ်လည်းစဝတ္တိခလို့ပြန်လို့ရပါမယ်။ကဲမြူတာချင်းချင်းဆိုရင်စဝတ္တိခရပ်ဆိုရင်စဝတ္တိခရပ်မြူတာဆိုရင်စဝတ္တိခရပ်လို့ပြန်လို့ပြောဆက်ရပါမယ်။ခုဒီနေရာမှာဆိုဟိုအဓိကကျတဲ့နေရာပြောချင်တာကရဟန်းတန်ခါများအတွက်ကဲ၍မြူတာဖြစ်စေမြူသမီးဖြစ်စေတက္ကမဖြစ်စေတက္ကဖြစ်စေကို့ကိုလာပြီးတော့ဦးစင်တစ်ပါးကို့ကိုလာအဲကို့ကိုလာပြီးတော့ကို့ကဦးစင်ဖြစ်တဲ့အတွက်ကို့ကိုလာပြီးတော့အော်လာပြီးနှုတ်ဆက်တယ်ဆိုရင်မင်္ဂလာစဝတ္တီခမင်္ဂလာပါရှင်စဝတ္တီကြောက်ခမင်္ဂလာပါရှင်စဝတ္တီခမင်္ဂလာပါခင်ဗျာလို့လာပြီးနှုတ်ဆက်တယ်ဆိုရင်ဘုံကြီးတစ်ပါးအနေနဲ့စဝတ္တီခလို့ပြန်ပြီးတော့နှုတ်ဆက်လို့မရပါဘူးသူတို့မှာတမန်တလေးမရှိပါဘူးဘုံကြီးပြန်ပြောရမယ်ပြန်နှုတ်ဆက်ရမယ်စကားလုံးကကျရင်ခွန်ကျရင်ခွန်ကျရင်ခွန်ဒီနေရာမှာကျရင်ဆိုတဲ့နေရာမှာထိုင်းစကားလုံးနဲ့ပြပြတတ်တတ်ထွက်မယ်ဆိုရင်လေရောင်းတယ်နည်းနည်းပါပါဗမာလိုရေးမယ်ဆိုရင်ကာချီယာပင်ကြရောက်တော့တိတ္တစ်နတ်တယ်ဂျင်းဒီနေရာမှာရောက်တော့ကိုရာတန်ထမဖြစ်ပါမယ်ကျရယ်ကျရယ်ကျရယ်လို့ထမယ်စားနည်းနည်းလေးအတန်ကိုတိုးချလိုက်ပြီးတော့ကျရယ်လို့ထပ်လိုက်ပါဖွန်ဖွန်နေရာမှာဖောက်ထုတ်ပါဆိုရင်နတ်တယ်ဖွန်ဒါတကာကိုပြန်ပြီးတော့နှုတ်ဆက်တဲ့စကားကျရင်ဖွန်ကျရင်ဖွန်ကျရင်ဖွန်တေဘရတုတ်တပါစေလို့တေဘရပါမယ်ကျရင်ဆိုတော့တုတ်တပါတယ်ဖွန်ဆိုတာစုပေးစုစုပေးလိုက်တာကိုစုလို့ဖွန်ဆိုတာစုလို့လည်းခေါ်လို့ရပါတယ်တုတ်တပါစေလို့စုပေးပါတယ်တေဘရဒီလိုရှိပါတယ်ဒါဟာဘုံစကားဘုန်းကြီးကတရားဓမ္မလာပြီးတော့စဝတ္တီလို့လာနှုတ်ဆက်တယ်ဆိုရင်ကိုကပြန်ပြီးတော့ရဟန်းတန်ခါတပါးပြန်ပြီးတော့နှုတ်ဆက်လာကျရင်ဖွန်လို့ပြန်နှုတ်ဆက်ရပါမယ်လူတွေနဲ့မတူပါဘူးလူချင်းချင်းကတော့စဝတ္တီဆိုရင်သူစဝတ္တီဆိုရင်ကိုစဝတ္တီဘုန်းကြီးကတော့အလိုမပေါဘူးသူတရားဓမ္မအားလုံးကလာပြီးတော့စဝတ္တီလို့နှုတ်ဆက်ရင်ကျရင်ဖွန်လို့နှုတ်ဆက်ရပါမယ်